হচ্ছে পাই, ও খেয়ে শু গুড়া গুলো আপাই, ও খেয়ে শু নুটুতে চাও পুরো বেসলে ইয়া মুবা আমি রিটা পা জনরু খানারো ওইনি কুমন মা ইয়াও চিন সিরাই তুই মই খান যা থাই আরে চাও ইয়া তে গানি বে প্যান লে বিরো ওনা কি মারে এরো ন খানাম ই মা শি গে জং জবা নে মু ইয়া জবা ইয়া তে চা পি দে এরো ডি চাও ইয়া গো ডি ইয়া আলং পা ওয়েন ডো ক্রিপ্টো সুরে সা ও গো জনরু দুটো কো সা তং খে চা রে জনরু চে ওয়া জওয়া নে মুই লো খে চা রো নো এমা আমালে জনরু ডি চাও ইয়া গো အရင်ခောက်တွေတော့ငါလဲသူကစားသုံးခဲ့ပါတယ်ဒါပေမဲ့ဒီပါစားသုံးတဲ့အခါမှာကျွန်တော်တွေ့ပို့ပြီးတော့မွေလျော်တော့ဝမ်းမြောက်ရတဲ့အခါမှာဒီညမှာကျွန်တော်ပြန်လဲပြီးတော့ဝင်ကားမယ်ဆိုတော့ဒီဂျုံစဘာနဲ့တော့မွေရောစဘာကျွန်တော်တို့ရဲ့အတ္တကြအထက်မှာဒီခန္ဓာမြေမှာရှိတဲ့ဂျုံစဘာနဲ့မွေရောစဘာဆိုတဲ့အတ္တကြကိုပြန်လဲပြီးတော့စားသုံးရတဲ့အရာအဖြစ်ပြန်လဲပြီးတော့ဝင်ကားချင်တာဖြစ်ပါတယ်လို့အာမင်တော့ဂျုံစဘာလို့ပြောရင်တော့ယောဟန်ခန်းကြီးစနစ်24မှာသခင်ဖျားကိုယ်တိုင်ဟာဂျုံစဘာဖြစ်တယ်ဆိုတာကိုတော့ညင်လို့မရဘူးเนาะရှင်းရှင်းလေးလေးဖော်ပြထားတာတွေ့ရအဲ့တော့ဂျုံစဘာလို့ပြောရင်အဲ့ဒီခရစ်တော်ရဲ့လူသားเนาะဇာတိခံတော်မူခြင်းနဲ့ပတ်သက်တယ်ပတ်သက်ခြင်းဖြစ်တယ်ပေါ့เนาะခရစ်တော်ရဲ့เนาะမြေ၌ကျပြီးတော့ဒီကနေ့အသေးခံမြုပ်နှံခံဖို့အတွက်လူအဖြစ်လူစားတိခံယူခဲ့တဲ့ဘုရားသခင်အဖြစ်เราတို့တွေ့ရမှာဖြစ်ပါတယ်ဆိုတော့အနည်းအားဖြင့်ဂျုံစဘာလို့ပြောရင်လူစားတိခံတော်မူတဲ့ခရစ်တော်ဖြစ်တဲ့အတိခံတော်မူတဲ့ခရစ်တော်ဖြစ်တဲ့เนาะမြုပ်နှံခြင်းခံတော်မူတဲ့ခရစ်တော်လည်းဖြစ်တဲ့เนาะဆိုတော့ဒီနေ့ကျွန်တော်တို့ယုံကြည်သူတက်ကြာဟာဒီနေ့ဂျုံစဘာအဖြစ်ခရစ်တော်ကိုတွေ့ကြုံခံစားဖို့ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုယုံဆိုနားလည်ရအဲ့တော့ဂျုံစဘာစစ်အဖြစ်เนาะရှိနေတဲ့ခရစ်တော်ရဲ့အသက်တာကိုကြည့်တဲ့အခါမှာเนาะဒီဂျုံစဘာစစ်ရဲ့အသက်ကဒီအဆန်ထဲမှာရှိရပါเนาะဒီအသက်ဒီအဆန်ကိုဒီအခွန်ကနေပြီးတော့เนาะထုံးအုပ်ထားဆိုတော့ဒီအခွန်ကနေပြီးတော့ကန့်တန့်ထားတာကိုတွေ့ရအဲ့တော့เนาะတခင်ခရစ်တော်ဟာเนาะဒီအိမတမနော်ဒီနှိတ်ချင်းကိုခံယူရမကောင်းနော်ကြီးပြင်းလာတဲ့အခါမှာနော်သူ့ရဲ့အတက်ကြောင်ကိုနော်သူအကန့်တခံအတင်းငယ်တဲ့လက်သမားဆရာအဖြစ်တက်ကန့်တခံမနာဆရက်မြို့သားဘက်လင်မြို့သားမှာအဲ့ဒီနေမှာနော်ဒီပရောဖက်တွေနော်ပေါ်လက်ရှိတဲ့နေရာမဟုတ်ဘူးမြေနိုင်ခံရတဲ့မြို့အနေနဲ့နော်သူ့ရဲ့ကန့်တတ်ခံခြင်းကိုတွေ့ရပါတော့เนาะနိုင်ခံခြင်းကိုတော့သူခံယူမကောက်သူ့ရဲ့တကယ်တော့เนาะသခင်ဘုရားကတစ်ချိန်တုန်းကအစံတတ်မဲ့တဲ့ဘုရားသခင်အဖြစ်เนาะရှိခဲ့ပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း2000 BC 4ရောက်တဲ့အခါမှာเนาะသူကကန့်တတ်ရှိခဲ့เนาะလူသားယေရှုဖြစ်ဖြစ်လာခဲ့အဲ့တော့သူ့ရဲ့အသက်တာဘဝတစ်ခုလုံးကိုသူအကန့်တတ်เนาะခံတယ်လို့တော့သူ့ရဲ့အချိန်ကန့်တမှုတော့နေရာကန့်တမှုတွေအဲဒီမှာတော့သူဟာလာပြီးတော့အသက်ရှင်ခဲ့ရခြင်းဖြစ်တယ်။အဲဒီညာကစစ်မှန်တဲ့ဂျုံစဘာဖြစ်တယ်။တော့ဆိုတော့ဒီအချိန်ကန့်တမှုလို့ပြောရလို့ရှင်ဥပမာအိုးတခင်ယေရှုလို့ကျွန်တော်တို့အခုချိန်မှာခေါ်တဲ့အခါမှာတော့ကျွန်တော်တို့မြောက်ဝင်ယူဆုံးမှာခေါ်ခေါ်တောင်ဝင်ယူဆုံးမှာခေါ်ခေါ်ကျွန်တော်တို့ရဲ့အထက်မှာတော့သူရှိတယ်။သူကိန်းမှုလို့ရတယ်။ဒါပေမဲ့လုံးခဲ့နေပေါင်းတဲ့ BC 4တုန်းကသူလူသားဇာတိခံယူတဲ့အခါเนาะအချိန်အကန့်အသတ်ထဲမှာသူကသက်ရှင်ရမတူဂါလိလဲမှာရှိရေရုရှလင်မြို့မှာရှိတဲ့သူကအိုးတခင်ယေရှုလို့ခေါ်ရင်เนาะသူအချိန်တစ်ခါတည်းမှာသူရောက်လာလို့မရဘူးအချိန်ကန့်တတ်ထဲမှာသူရှိเนาะဒါကြောင့်မလို့သူရဲ့ညီကိုတော်ယေတုကိုเนาะပြောတဲ့အခါမှာเนาะငါအချိန်မရောက်သေးဆိုတဲ့စကားကိုသုံးချက်ဖြစ်တယ်เนาะဆိုတော့နေရာကန့်တတ်ခံတာเนาะလက်သမားအိမ်မှာပဲသူဟာနှစ်30သူနေထိုင်ခဲ့ခြင်းဟာတော့သူ့ရဲ့တော့သူ့ရဲ့နေရာတော့ကန့်တမှုရှိတဲ့အချိန်ကန့်တမှုရှိတဲ့ရဲ့သူ့ရဲ့ခြေနေလုံးစုံပါဒီအကန့်တအထက်မှာတော့တနည်းအားဖြင့်ကဂျုံစွာစစ်ဟာအခွန်ထဲမှာပဲသူဟာတော့ရှိနေရတဲ့အခြေအနေကိုအဓိကတွေ့ရမှာဖြစ်ပါအဲ့တော့
ဒီနေ့ကျွန်တော်တို့ရဲ့တက်ကြအထင်မှာအဲ့ဒီဂျုံစဘာအဖြစ်တော့တကယ်တကယ်ခရစ်တော်ကိုကျွန်တော်တို့ဘယ်လိုတွေ့ကြုံခံစားရမလဲအဲ့တော့เนาะကျွန်တော်တို့ကိုကြွေးမွေးတဲ့အခါမှာเนาะအဲ့ဒီမှာဝိညာဉ်ရေးရာရှိရဲ့ညီမတယောက်ရဲ့တက်တည်ခံချက်ကိုတွေ့ရเนาะသူကသူ့ရဲ့ယောက်ျားမနဲ့သူနေရပေါ့เนาะအဲ့တော့သူ့ယောက်ျားမကလည်းเนาะဒီသူ့သားနဲ့တွေ့ရင်เนาะเนาะဆက်ဆံเนาะတမျိုးဒါပေမဲ့သူ့ယောက်ျားမသူ့ကိုဆက်ဆံတဲ့အချိန်မှာเนาะတမျိုးဖြစ်နေတယ်ပြဿနာတမျိုးဖြစ်နေတဲ့အခါမှာသူ့အတွက်အရန်ခက်ခဲတယ်ပေါ့เนาะကြောက်ခဲတဲ့အခါမှာသူစစ်တောင်းတော့เนาะစစ်တောင်းတဲ့အခါမှာတော့เนาะဒီယောက်ျားမကိုထယ်လိုက်ဖို့เนาะစစ်တောင်းတာမျိုးမဟုတ်ပဲねဒီဘဝဒီအခြေအနေကနေပြီးတော့ဘုရားရဲ့ကယ်လွတ်ခြင်းချမ်းသာကိုခံစားဖို့เนาะသူစစ်တောင်းတဲ့အခါမှာအထူးသဖြင့်ဒီဂျုံစပါးစီရဲ့ယူပါယုံကိုသူ့ရဲ့တကြအထက်မှာเนาะတခင်ဘုရားကလာပြီးတော့စကားပြောခင်ကိုယ်တိုင်ဟာဒီဂျုံစပါးစီအဖြစ်ဒီလူသာတိအဖြစ်လာခံယူတဲ့အခါမှာတော့ဘလို့အကန့်တခံလဲဆိုတာကိုမှုလျော်ဝမ်းမြောက်ရတဲ့အခါမှာသူအရင်လွတ်မြောက်ခြင်းရသွားတယ်ဆိုတဲ့အကြောင်းရပါတော့ဆိုတော့brotherly နဲ့တွေ့တဲ့အခါမှာเนาะအဲ့ဒီဝိညာဉ်ရေးရရှိတဲ့ညီမကเนาะဒီကန့်တခံခြင်းအထက်မှာသူဟာခြေနှက်နှစ်သိမ့်ခြင်းရတယ်ရတာမကောက်ဘူးပေါ့เนาะနောက်တစ်ခေါက်ထပ်တွေ့ရင်လည်းเนาะသူ့ရဲ့เนาะဒီကန့်တခံခြင်းမကောက်တော့ဒီအသေးခံခြင်းเนาะမြုပ်နှံခြင်းခံခြင်းတော့မကနောက်ဆုံးမှသူဘယ်လိုတွေ့ရလဲဆိုတော့နောက်ဆုံးမှသူကမှုရောတော့မှုရောမဟုတ်ရဲ့အသက်ကြာဖြစ်တော့မှတော့သူ့ရဲ့အသက်ကြာကိုတွေ့ရတဲ့အခါမှာတော့သူအင်တာမတူတက်လာတယ်ဆိုတော့ကောနော်ဘရာဒလီကပြန်ပြီးတော့တက်တည်ခံထားတာတွေ့ရတဒါကသူ့မရဲ့အသက်ကြာရဲ့တော့ဒီဂျုံစဘစ်အဖြစ်နော်ဒီခရစ်တော်ကိုရဲ့အသက်ကြာဖြစ်ကြုံခံစားချက်နိုင်တဲ့အရာဖြစ်တယ်အဲ့လိုမိကျွန်တော်ဂျမားရဲ့စာလဲတော့ဒီဂျုံစပစ်အဖြစ်ခရစ်တော်ပြုခံစားဖို့အတွက်ဖြစ်တယ်။တော့တိကျခံစားချက်တယ်ဆိုရင်တော့ယူယူလေးပဲเนาะ။ယနေ့ကျွန်တော်တို့ရဲ့တက်ကြအထင်းမှာကိုမိမိကိုကိုမိမိကတ်တက်ခံလို့စိတ်ရှိဖို့အတွက်ဖြစ်တယ်။အသိခံလို့စိတ်ရှိဖို့အတွက်ဖြစ်တယ်။မြုပ်နှံခြင်းခံလို့စိတ်ရှိဖို့အတွက်ဖြစ်တယ်။တော့ဘာမှမဖြစ်လို့တော့ဘာမှမဖြစ်လို့လဲစိတ်ဖြစ်เนาะဖြစ်စေတဲ့ဒီအသက်ဖြစ်เนาะခရစ်တော်ကိုကျွန်တော်တို့တွေ့ကြုံခံစားဖို့ဖြစ်တယ်ဆိုတာကိုနားလည်ရအောင်အဲ့တော့တော့ဒီဂျုံစပစ်စစ်ဖြစ်ခရစ်တော်ကိုကျွန်တော်တို့ဘယ်လိုတွေ့ကြုံခံစားရမလဲဆိုတော့ဒီအကန့်အခံခြင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုတော့ကျွန်တော်တပတ်လုံးတူတူကြောက်မှုရောစားတောက်ခဲ့ရအဲ့တော့သူတို့ဖြင့်အိမ်ထောင်တည်တဲ့အတွက်ကြတော့တော့တက်တည်ခံလို့ကောင်းတယ်เนาะဒီဂျုံစပစ်စစ်ဖြစ်ခရစ်တော်ကိုတွေ့ကြုံခံစားလို့ကောင်းတယ်လို့ပြောလို့ရတော့เนาะဒါပေမဲ့အဲ့လိုပြောလို့เนาะအိမ်ထောင်ကြတဲ့လူတွေလည်းเนาะသူတို့မှလည်းသူတို့ရဲ့အကန့်တန်တဲ့မလို့ရှိပါဆိုတော့ဒီအင်ထောင်ပြူလာကတော့ဒီလောင်အင်ထဲမှာရှိတဲ့ငှက်လိုပဲပေါ့နော်ဆိုတော့ဒီဇနီးနဲ့ကန့်တပ်ပြီးရင်လည်းတော့မပြီးဘူးကလေးတွေထပ်မှပြီးတော့မွေးလာမယ်ကလေးတွေရဲ့ကန့်တပ်ခြင်းတော့ညီးတွေတော့စသည်ဖြစ်ပေါ့နော်ကန့်တပ်ခြင်းတွေတော့ဆက်လက်ပြီးတော့ကန့်တပ်ဆရာအကြောင်းရှိတယ်ဆိုတာပေါ့နော်ကျွန်တော်တို့ရဲ့ဆရာမတယောက်ရှိတယ်နော်သူကတက်55နှစ်တည်းသူကနော်ပြူကြီးအနေနဲ့เนาะမူတော့ဆောင်းတယ်ပြီးရင်အမေကိုကြည့်ရှုရအောင်เนาะတော့သူဘာနားလဲလဲဆိုတော့เนาะလောကစကားကို तू ကတက်55နှစ်တိ तू ကလက်ခံခဲ့တာပေါ့เนาะဘာကြောက်လဲဆိုလောကစကားကပြောတော့เนาะနည်းအင်တာဗျူးလို့ရှိရင်เนาะဟိုမိဘကိုဆွံ့ရတယ်เนาะဟိုကိုရခင်ဘုန်းနဲ့ပဲလိုက်ရတော့ပေါ့เนาะယောက်ခမစီယောက်ကတိစီတော့မနေရဘူးเนาะကိုရယောက်ျားကိုလည်းကိုရအဖေမိစီလည်းမခေါ်လာအခုဟာကိုအင်ထောင်သူအနေနဲ့နေရတဲ့ဆိုတော့တုံတင်ချက်သူကခံစားခဲ့ရတာလောကရဲ့အမြင်ဖြစ်တယ်ဒါပေမဲ့သူ revelation ရတဲ့အရာကအဲ့ဒီ root of wood အပြင်သူက revelation ရတော့နော်ဟိုလောကကတော့အဲ့ဒီလိုတော့ရောက်ကမရနေနေတော့အရန်ဟိုခက်ခဲတယ်စသည်ဖြင့်တော့မနေတင်ဘူးဆိုပြီးတော့အားလုံးကအဲ့ဒီလိုပြောပြီးမဲ့နော်ကျင်းစာထဲမှာရှိတဲ့ root ကတော့နော်ဒီသူရဲ့ရောက်ကမနဲ့သူနေတယ်နော်မကောက်နော်ယောက်ျားမမာသားသမ ्या တို့ကိုပြုတယ်နော်မာသားသမ ्या အတိုင်းပြုလေဤဆိုပြီးတော့တတွေ့မတင်းပေါ့နော်တော့ယောက်ျားမအားဖြင့်သူရဲ့တက်ကြတယ်မှာကောင်းကြီးရတယ်ယောက်ျားမအားဖြင့်ဘုရားရဲ့ဆုချခြင်းရတယ်အကောင်းဆုံးယောက်ျားလေးရတယ်လို့နော်အကောင်းဟိုตาအားဖြင့်ပေါ့နော်ဒီခင်ခရစ်တော်ရဲ့ရွှေတော်စင်မျိုးတော်ဆက်စင်းတဲ့မှာလည်းပါတယ်ဆိုအခုညဆိုင်ရာကောင်းကြီးမင်္ဂလာပဲပြောမလားအမြင်ရတဲ့ရုပ်ပိုင်းဆိုင်ရာကောင်းကြီးမင်္ဂလာပဲပြောမှာဒီအရာအလုံးကိုခံစားရတယ်ဆိုပြီးသူက
ော် revelation ရသွားတော့เนาะရသွားတဲ့အခါမှာ तू က56နှစ်ရောက်မှ तू က interview လေเนาะအခုဆိုရင်တော့3နှစ်လောက်ရှိသွားပြီเนาะဒါပေမဲ့ तू နဲ့တွေ့ပြီးရဲ့အခါမှာเนาะဒီ married life နဲ့ပတ်သက်တဲ့အကြောင်းအရာ तू အရင်သက်သေခံတယ်เนาะအခု तू ခေါ်တင်တင်တဲ့ခေါ်တင်လို့ရှိရင်လည်းเนาะအဲ့အကြောင်းအရာရန်တော့ဒီ interview နဲ့ပတ်သက်တဲ့เนาะအကြောင်းအရာတွေအများကြီးကိုလေ तू ကပြန်ပြီးတော့ဝင်ကားတာတွေ့ရတာပေါ့เนาะဆိုတော့ဒီအကန့်အသတ်ခံခြင်းနဲ့ပတ်သက်တဲ့เนาะအကြောင်းအရာနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီအထူးသဖြင့်အိမ်ပေါင်တဲ့ရဲ့အသက်တာကပို့ပြီးတော့လေเนาะဒီဂျုံစပစ်စ်အဖြစ်เนาะဒီခရစ်တော်ကိုတွေ့ကြုံခံစားတဲ့အခါမှာเนาะအင်တဲမှာဝိလေဝမ်းမြောက်စရာကောင်းတယ်ဆိုတာကိုလေတွေ့ရတာပေါ့เนาะအဲ့မှာเนาะ brotherly ကသူ့ရဲ့เนาะအိမ်ပေါင်တဲ့နဲ့ပတ်သက်တဲ့အကန့်အသတ်ခံခြင်းတက်တည်ခံချက်ပေါ့เนาะသူကဟိုအိမ်ထောင်မကြခင်တော့ညအိမ်ရင်တော့ပတင်းပေါက်ပင်ပြီးတော့အိမ်လာကြိုက်တယ်အာသူရဲ့သူမိမရသွားတဲ့အခါမှာသူမိမကြတော့ပတင်းပေါက်ပိတ်ပြီးတော့ထားအဲ့ဒီလိုအခန်းထဲမှာအိမ်လာကြိုက်တယ်ဆိုတဲ့အခါကျတော့เนาะဖန့်ကျင်ပဲဖြစ်သွားတယ်ဆိုတော့အဲ့ဒီမှာเนาะအများကြီးเนาะအာ Mary Light ထဲမှာเนาะဒီကန့်သက်ခံခြင်းတွေခံရတယ်ဆိုတော့เนาะသူဖြစ်ခရိယန်ရဲ့အိမ်ထောင်ကလည်းเนาะကွာရှင်ပြတ်စဲလို့မရတဲ့အိမ်ထောင်ဖြစ်တဲ့အခါမှာပေါ့เนาะအဲ့တော့အာတခင်ကိုသူအော်ဟစ်ပြီးတော့ဆူတောင်းတယ်တဲ့เนาะအဲ့ဒီနေ့မှာเนาะစသုံးတော့ကသူတခင်ကိုအော်ဟစ်ပြီးတော့ဆူတောင်းတာဘယ်လိုလှုပ်ဆောင်တင်လဲဆိုတော့တခင်ကသူ့ကိုယူယူလေးပဲပြန်ပြီးတော့ဖြည့်တယ်ပေါ့เนาะထိန်ချုပ်ကတ်တတ်ခံပါငါ့ကိုပဲကြည့်ပါเนาะလူစားတိမန်ကနှစ်30ကျော်နှစ်30ကြာကန့်တတ်ခံခဲ့တယ်နှစ်30ကြာပြီးရင်တော့လွတ်မြောက်သွားမှာပါဆိုပြီးတော့เนาะသူကအာအဲ့ဒီလိုเนาะအမှုလျော်ခဲ့တာเนาะဒါပေမဲ့သူရဲ့အိမ်ထောင်တက်နော်30ကြာပြီပြင်မဲ့တဲ့ကန့်တတ်ခြင်းကပိုးပြီးတော့များလာတယ်တဲ့နော်မရားပဲမကတော့အသားသမီးမကတော့နော်ချွေးမတွေတမဲ့တွေမြေးတွေမကတော့နောက်ဆုံးအသင်းတော်ရဲ့လုပ်ပေါ်ဆောင်ဖက်နော်ညီအကိုညီမတွေရဲ့နော်ကန့်တတ်ခြင်းထဲမှာနော်မပြီးပြတ်နေတဲ့ကန့်တတ်ခြင်းတွေဖြစ်လာတဲ့အခါမှာတဲ့နော်သူကရင်ဖျားကိုပြန်မေးတာပေါ့နော်ဒီနေ့တန်အာဒီအဲကိုတော်တော်နှစ်30ကြာကန့်တတ်ခံပြီးတဲ့အခါလွတ်မြောက်နော်ကျွန်တော်ကသူနှစ်နှစ်30ကြာအိမ်ထောင်တက်တန်းရှိပြီမဲ့เนาะဘာလို့မလို့မြောက်လဲဆိုတော့เนาะဒီတခင်ဖျားလဲเนาะယင်နှစ်30ပဲကန့်တန့်ခံတာမဟုတ်ပဲねခဏထိတန်အောင်ယနေ့တိုင်ယုံကြည်သူများရဲ့เนาะကန့်တန့်ခြင်းကိုခံနေစေပဲဆိုပြီးတော့ဗောเนาะအဲ့ဒီဒီကနေ့ဂျုံစဘာဖြစ်တဲ့ခရစ်တော်ရဲ့ယူပါယုံကိုเนาะသူရဲ့အသက်ကြာထဲမှာเนาะမြင်တွေ့သွားတဲ့เนาะအသက်ကြာကိုเนาะသူဆက်ပြီးတော့เนาะတက်တေးခံတာတွေ့ရဆိုတော့ယနေ့ကျွန်တော်ညီမတို့ရောက်ချင်းစီတိုင်းဟာเนาะကျွန်တော်တို့ဒီနေ့စဉ်အသက်ရှင်ရတဲ့ခရိယန်တက်တာအသက်ရှင်ခြင်းကတော့ဂျုံစဘာလေကွင်းတဲ့တစ်ခုတည်းမှာရှိတဲ့ဂျုံစဘာတွေဖြစ်တော့အသက်ရှင်နေရတဲ့တော့အသက်ကြပဲဖြစ်တယ်ဆိုတာလေနော်ဒီနေ့ဒီကန့်တတ်ခြင်းတဲ့မှာကျွန်တော်တို့ကဖခင်ကတော့ကျွန်တော်တို့ကိုဒီဂျုံစဘာတွေနဲ့ဆိုင်တဲ့အသက်ရှင်ခြင်းကိုအသက်ရှင်တည်ခြင်းတယ်ဆိုတာပေါ့နော်ဆိုတော့ကန့်တတ်ခြင်းလို့ပြောရင်ကျွန်တော်တို့ကိုဒီလက်ဝါးကားတိုင်းမှာနော်အတိခံခြင်းကိုအမြဲတော့ဥဆောင်ပြီးတဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုတွေ့ရတော့နော်အဲ့တော့အထူးသဖြင့်ပေါ့နော်နော်အင်ထောင်တဲ့နော်ခင်ပွန်းစန်ဒီဆိုရင်လည်းတူနဲ့တူနော်သူကကတ်တတ်ကြယုံမကဘူးနော်တည်စီတဲ့အထိပေါ့နော်ဆိုတော့ဥပမာတဲ့နော်နေ့ရက်စဉ်တိုင်းကျွန်ုပ်ဟာကျွန်ုပ်ဇနီးကိုအချိန်ပေါင်းများစွာတည်စီတယ်လို့ပဲတဲ့ကျွန်ုပ်ရဲ့ဇနီးတဲ့ကလည်းကျွန်ုပ်ကိုနော်အချိန်ပေါင်းများစွာနော်နော်တည်စီနေပါတယ်ဆိုပြီးတော့ဗောနော်အဲ့တော့ကျွန်တော်တို့နော်အထူးသဖြင့်အင်ထောင်တဲ့တွေရဲ့တက်တာအဲမှာနော်တွေ့ကြုံရတဲ့အရာဗောနော်ခါဒီဇနီးတဲ့ကကိုကိုနော်အဲ့ဒီလိုရစ်တဲ့အခါရှိရယ်နော်ရစ်တဲ့အခါကျတော့ကိုကဘာပဲလုပ်လဲဆိုတော့သခင်ယေရှုနာမခေါ်တော့နော်ဒါပေမဲ့ခေါ်တဲ့စာသားတော့မှန်ပါတယ်ဒါပေမဲ့လေတံကမမှန်ဘူးလေ frequency ကသူကမကိုက်ဘူးလေနော်မကိုက်တဲ့အခါမှာနော်မိမဖြစ်သူကကြားတဲ့အခါပို့ပြီးတော့เนาะပို့ပြီးတော့သူ့အတွက်ရုံးမိစရာမဖြစ်ဘူးလေเนาะဆိုတော့ကျွန်တော်တို့ကเนาะဒီအကန့်တခံတဲ့အခါမှာเนาะတခင်ယေရှုရဲ့ဂျုံစုပစီရဲ့အသက်သာအသက်ရှင်ခြင်းကိုကျွန်တော်တို့ရဲ့အသက်သာထဲမှာမှုလျဝမ်းမြောက်ခံစားရခုနကညီအမတို့လွတ်မြောက်ခြင်းရတယ်လို့တကယ်လွတ်မြောက်ခြင်းရတယ်เนาะဆိုတော့ကျွန်တော်တို့ကတော့ယေရှုကိုအော်ခေါ်ရင်တော့เนาะကျွန်တော်တို့ကယ်တင်ခြင်းရတယ်ဆိုတော့အော်ခေါ်ပြီမဲ့เนาะနှလုံးသားကနော်မကြောမှုရှိတယ်နော်အစအတန်နဲ့အတန်သားကလည်းသူကမကြိုက်ဘူးဖြစ်နေစာရဟကတော့ပေါ်တဲ့တခင်နော်မှန်ပေမဲ့လေနော်ဒါကြောင့်မလို့တမန်တော်ပေါ်လူကနှစ်ကော47မှာပြောလဲဆိုတော့ငါတို့ဟာအသက်ရှင်နေမှာယေရှုကြောင့်တည်ခြင်းလက်တို့
အစဉ်အနှံ့ချင်းခံရတယ်သူတို့နေ့ရက်စဉ်တိုင်းကျွန်တော်တို့ဟာနော်ငါဒီနေ့တိုင်းတည်ရနေ့ရက်စဉ်တိုင်းကျွန်တော်တို့ကိုနော်ဒီတည်ချင်းကားတိုင်းစီကိုနော်ကျွန်တော်တို့ကိုပို့နေအဲ့တော့အထူးသဖြင့်နော်ဒီအင်ကောင်တက်အသက်သာလို့ပြောရင်နော်ပြားရည်ဆန်းခီးပုံပဲနဲ့ရှာလကာရည်ဆန်းတဲ့ခီးနော်ဖြစ်သွားတာများတယ်ဆိုတာပေါ့နော်သူတို့ပြားရည်ဆန်းခီးကတော့ခဏလေးပဲလေနော်ဒါပေမဲ့တသက်လုံးပေါင်းတင်ရတဲ့အခါတကယ်ဒီကျွန်တော်တို့ကိုကန့်သက်ခြင်းတည်းအသေးခံခြင်းမြုပ်နှံခြင်းတည်းမှာကျွန်တော်တို့ကိုတော့ပို့ဆောင်နေတဲ့အရာဆိုတော့တစ်ချိန်တစ်ခါတည်းတည်လို့လည်းမရပါဘူး။စင်ဆက်မပြတ်။တည်ခံရတဲ့အတ္တကြပါတော့။ဆိုတော့ကျွန်တော်တို့ဟာတဲ့အသေးခံလေလေကျွန်တော်တို့ရဲ့အတ္တကြတော့ဒီဂျုံစပစီဟာကျွန်တော်တို့ရဲ့အတ္တကြထဲမှာတော့ကြီးထွားလာလေလေဖြစ်တယ်ဆိုတော့ကိုတော့ဒီအထူးသဖြင့်ကြွေးမွေးသွားတဲ့အရာတော့ခံစား။အဲ့တော့နော်ဂျုံစဘာစစ်ရဲ့အကြောင်းအရာကိုဆက်ကြည့်ရင်တော့နော်ဂျုံစဘာလို့ပြောရင်သူကအဆန်အောင်တဲ့ဂျုံစဘာရှိတယ်နော်အဲစစ်မှန်တဲ့ခရိယန်လို့ပြောရင်သူကအဆန်အောင်တဲ့ဂျုံစဘာပဲဖြစ်တယ်နော်အဲ့လိုပြောတဲ့အခါမှာအဆန်မအောင်မဲ့နဲ့နော်အဖြစ်အဖြစ်ရှိတဲ့ဂျုံစဘာရှိတယ်ဆိုတာနော်မတ်တဲသုံးထည့်မှာပေါ်ပြထားဆိုတော့အဖြစ်အဖြစ်ရှိတဲ့ဂျုံစဘာဟာနော်မငြိမ့်နိုင်တဲ့မိနဲ့ရှုပ်ချင်းခံရတနည်းအားဖြင့်ကျွန်တော်တို့ရဲ့အတ္တကြတယ်မှာခရစ်တော်ရဲ့အတ္တကိုကျွန်တော်တို့မခံစားရအောင်အဲ့တော့အမိခံခရိယံဖြစ်နေပဲရှိရင်တော့တိကျတယ်သူကတော့ငရဲပဲဖြစ်တယ်နောက်တစ်ခုကျတော့မတ်သက်7ထဲမှာပေါ်ပြတဲ့3မျိုးစိဒီ3မျိုးစိဟာတော့ဒီကနေ့တကယ်ဘုရားအတ္တကိုမရရှိတဲ့နော်ခရိယံအမိခံခရိယံဖြစ်တယ်လို့နောင်တမရတဲ့ဂျူးတွေလည်းဖြစ်ပါတယ်ပေါ့နော်သူတို့မငြိမ့်နိုင်တဲ့မိနဲ့ရှုတ်ခံရမယ့်မျိုးစိတွေဖြစ်တယ်ဒါဆိုရင်ယနေ့ကျွန်တော်တို့ကတော့ဒီအဆအောင်တဲ့ဂျုံစပါစစ်မှန်တဲ့ဂျုံစပါဘယ်လိုဖြစ်မလဲလို့ပြောရင်တော့ယူယူလေးပါပဲပေါ့เนาะကျွန်တော်တို့ရဲ့အစ်တားဟာเนาะအပြစ်နဲ့ပြေဝကျဆင်းတဲ့သူတွေဖြစ်တယ်ပျောက်ဆုံးတဲ့သူတွေဖြစ်ဝေးဖွားလာပြီးမဲ့เนาะခရစ်တော်ဟာလူသားတူဦးဖြစ်เนาะလူစားတိခံယူခဲ့တယ်သူကဘုရားရဲ့သားတော်ဖြစ်တယ်เนาะကျွန်တော်တို့ရဲ့အပြစ်တွေအတွက်လက်ဝါးကားတိုင်းပေါ့အသေးခံတော်မူမှုခဲ့တယ်မကောက်ရုပ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာမှာပြန်ပြီးတော့เนาะရှင်ပြန်ထမြောက်ခဲ့เนาะယနေ့ကိုတော့ဟာခုချိန်မှာကျွန်ုပ်တို့ရဲ့အသက်အရာခတ်သိမ်းအဖြစ်ကျွန်ုပ်တို့ရဲ့အတ္တအဖြစ်မှာကိမ့်မွတ်တော်မူတဲ့အသက်ပေးတဲ့ဝိညာဉ်တော်ဖြစ်တယ်ဆိုတာကိုမှန်တကယ်ယုံကြည်တဲ့သူဟာဆံအောင်တဲ့ယုံစဘာပဲဖြစ်တယ်เนาะဒီစစ်မှန်တဲ့ယုံစဘာအဖြစ်ပဲဖြစ်တယ်ဆိုတဲ့အကြောင်းအရပေါ့เนาะဒါကတော့ကျွန်တော်တို့နော်ဂျုံစဘာဖြစ်တဲ့ခရစ်တော်ရဲ့လူစားတိခံခြင်းတိခံခြင်းနဲ့မြုပ်နှံခြင်းကိုကျွန်တော်တို့ရဲ့အကြအထက်မှာနေ့ရက်စဉ်တိုင်းတွေ့ကြုံခံစားရတဲ့ကျွန်တော်တို့ရဲ့အကြအထက်မှာနော်ဂျုံစဘာရဲ့တက်ရှင်ခြင်းကိုဆက်လက်ပြီးတော့ခံစားရတဲ့အတာဖြစ်ခြင်းကိုတွေ့ရတယ်ဆိုတော့နောက်တစ်ခုကျတော့သူကမှုယောစဘာဖြစ်နော်ဆိုတော့မှုယောစဘာလို့ပြောရင်သူကနော်အဓိကနော်ပြန်ရှင်ပြန်ထမြောက်ခြင်းနိုင်ရှိတဲ့နော်ခရစ်တော်ဖြစ်တယ်အဲ့တော့ဒီဂျုံစဘာနဲ့မှုယောစဘာပါกว่าလေမကျွန်တော်တို့လေထဲမှာလုတ်မြန်မာပြည်လေထဲမှာလုတ်လုတ်ပြည့်တဲ့လူဆိုသိရအောင်เนาะကျွန်တော်တို့မြန်မာပြည်မှာတော့ဆန်စပါအဓိကထားပြီးတော့စိုက်ပြုတ်ဆိုတော့အဲ့ထဲမှာเนาะကောက်ညင်းစပါကိုကျွန်တော်တို့ကတကွက်နှစ်ကွက်စာเนาะအဲ့ဒီလိုရောစိုက်တယ်လေเนาะအဲ့တော့တကွက်နှစ်ကွက်စာစိုက်တဲ့အခါမှာအဲ့ဒီကောက်ညင်းစပါကအရင်မဲ့တယ်တနည်းအားဖြင့်ကောက်ညင်းစပါကတော့ပုတ်လုတ်စားဖို့အတွက်เนาะလုတ်စားဖို့တဖြစ်တဲ့ဆန်စပါတော့တမ်းမှနေသင်စားတုံးတဲ့ဆန်စပါအဖြစ်ကျွန်တော်တို့အသုံးပြုရအောင်နော်ဆိုတော့အဲ့ဒီခန္ဓာမြေမှာလေသူကဂျုံစပါစိုက်တယ်လို့နော်အဲ့ဒီမှာမှုယောစပါကိုစိုက်တာတွေ့ရတယ်ဆိုတော့အဲ့ဒီမှုယောစပါကတော့သူကအရင်ဦးဆုံးမဲ့တယ်နော်သူကဘာအတွက်သုံးတယ်လို့ပြောရင်မှုယောမုတ်လှုပ်စားဖို့ရန်အတွက်ဖြစ်တယ်အဲ့တော့ဝုပ္ပယ23ထဲမှာနော်အခုတီးကိုရိုက်တီးရင်သူကအဲ့ဒီကောက်လိုင်းကိုရစ်ပရောဟိတဆောင်ရရဲ့အိမ်တော်ကလာပြီးတော့ပူဇော်တဲ့အကြောင်းအရာကိုပြောတာဆိုတော့ဒီအူတီးနဲ့ဆိုင်တဲ့ဒီမှုရောစဘာမှုရောပုတ်လောက်ရတဲ့အကြောင်းအရာကတော့တနည်းအားဖြင့်သခင်ယေရှုခရစ်တော်ကိုဘယ်လိုပုံဆောင်လဲလို့ပြောရင်တိကော15ထဲမှာတော့သခင်ခရစ်တော်ဟာတည်ခြင်းထဲမှာဥထမြောက်တဲ့အဲ့ပြောတော့ဒီထဲမှာအူတီးအဖြစ်တော့ဘယ်လိုဖြစ်လဲဆိုတာကိုတော့ကြွေးမွေးတယ်ဒါကြောင့်ဂျုံစဘာလို့ပြောရင်ခရစ်တော်ရဲ့အစင်းကြွလာခြင်းဖြစ်ပြီးတော့မှုရောစဘာလို့ပြောရင်ခရစ်တော်ရဲ့ပြန်ရှင်ခြင်းနဲ့အတူတက်ကြွခြင်းကိုဆိုလို့ဆိုတော့ယနေ့ကျွန်တော်ရဲ့တသက်တဲ့မှာဂျုံစဘာအဖြစ်ခရစ်တော်ကိုတွေ့ကြုံခံစားရရုံကောက်နေမှုရောစဘာအဖြစ်ခရစ်တော်ရဲ့ပြန်ရှင်ခြင်းကိုအတက်ကြွခြင်းမှာတော့တွေ့ကြုံခံစားဖို့အတွက်ဖြစ်တယ်เนาะ
တော့တချင်းတပုတ်ရှိတယ်မတေလင်းမရှင်းဆိုပြီးတော့လေကျွန်တော်တို့အဲ့ဒီလိုဆိုတယ်လေเนาะအဲ့တော့သခင်ယေရှုကိုယ်တိုင်ဟာသူဟာเนาะဒီသူ့ရဲ့အသက်တာအထဲမှာเนาะလူလူလာလာเนาะဆန္ဒရှိစွာနဲ့သူကဒီတေချင်းကိုသူကရွေးချယ်ခဲ့တာဖြစ်เนาะဆိုတော့ယနေ့ကျွန်တော်တို့ရဲ့အသက်တာလဲเนาะခရစ်တော်ကိုเนาะဒီဂျုံစဘာအတွေ့အကြုံဖြစ်เนาะအကန့်အသတ်ခံတဲ့လူသားယေရှုရဲ့အခြေအနေကနေပြီးတော့เนาะမှုရောစဘာအတွေ့အကြုံဖြစ်เนาะအကန့်အသတ်မဲ့ဖြစ်သွားတဲ့เนาะသူခရစ်တော်ဘုရားရဲ့ကြီးထွားခြင်းထဲမှာကျွန်တော်တို့ရဲ့အသက်တာထဲမှာเนาะတွေ့ကြုံခံစားဖို့ဖြစ်တယ်လို့ပြောဆိုတော့မှုရောစဘာရဲ့အတွေ့အကြုံဖြစ်တဲ့ခရစ်တော်ရဲ့ပြန်ရှင်ခြင်းနဲ့ဆိုင်တဲ့အကြောင်းအရာကိုကျွန်တော်တို့တွေ့ကြုံရတဲ့အခါကျမှเนาะခတ်သိမ်းတော့အမှုကိုငါသက်ဆန်းနိုင်တယ်လို့တမန်တော်ပေါ်လူပြောတဲ့เนาะဖိလိပ္ပိ4:3မှာเนาะကိုယ့်ရဲ့သက်တာဖြစ်လာဖြစ်တယ်အဲ့တော့ဒီမှုရောစဘာအတွေ့အကြုံဖြစ်တဲ့ခရစ်တော်ရဲ့ပြန်ရှင်ခြင်းအသက်တာကိုเนาะမခံစားရဘဲနဲ့เนาะကျွန်တော်တို့ရဲ့အသက်တာအထက်မှာเนาะဒီကိုယ့်ရဲ့ဇနီးသားများတွေကိုလည်းကျွန်တော်တို့ကเนาะတိခတ်နိုင်မှာမဟုတ်ဘူးဆိုတာပေါ့เนาะအဲ့တော့ဒီပြန်ရှင်ခြင်းတကူအားဖြင့်ခတ်သိမ်းတော့အမှုကိုတန်ဆွမ်းနိုင်တယ်လို့ကိုယ့်ရဲ့ဇနီးသားများအသက်ကြီးသူเนาะကိုယ့်ရဲ့လုပ်ပေါ်ဆောင်ဖက်တွေကိုတိခတ်နိုင်ခြင်းဖြစ်တယ်ဆိုတာကိုလေအဲ့တော့เนาะကျွန်တော်တို့ရဲ့အသက်တာအထက်မှာအာနေ့ရက်စဉ်တိုင်းစားသုံးဖို့အတွက်ကျွန်တော်တို့မှာเนาะအာဂျုံစပါးအဖြစ်ဒီနေ့ခရစ်တော်ကိုเนาะစားသုံးမှုတွေရတယ်လို့မှုရောပုတ်အဖြစ်ပြန့်ရှင်ခြင်း၌ရှိတဲ့ခရစ်တော်ကိုเนาะနှမျိုးလုံးကျွန်တော်တို့ဟာပေါ်များကြဲဝါဆိုတော့စာသုံးရင်းနဲ့เนาะကျွန်တော်တို့ရဲ့အတ္တဟာဘာဖြစ်လာလဲဆိုတော့မှုရောမှုအတ္တဖြစ်လာတဲ့အခါတော့သူတစ်ပါးကိုပြန်ကြွေးမွေးတဲ့အတ္တဖြစ်သွားเนาะဆိုတော့เนาะပြန်ရှင်တဲ့เนาะဒီခရစ်တော်ရဲ့အတ္တအဖြစ်เนาะဒီမှုရောမှုရဲ့အတ္တအဖြစ်ဒီနေ့ကျွန်တော်တို့ဟာเนาะဒီအကန့်အသတ်ရှိတဲ့လူသားယေရှုရဲ့အသက်ဖြစ်တဲ့ဒီဂျုံစဘာအသက်ကိုကျွန်တော်တို့ကရှင်ထွက်နိုင်ခြင်းဖြစ်တယ်ဆိုတာပေါ့เนาะဆိုတော့အထူးသဖြင့်ညီအစ်ကိုချင်းတွေ့ဆုံတဲ့အခါပါတဲ့เนาะကျွန်တော်တို့ရဲ့အတ္တအထက်မှာเนาะမှုရောမှုရှိတယ်ဆိုတာကိုမမေ့ပါနဲ့ပေါ့เนาะမကြောက်လဲဆိုညီအစ်ကိုချင်းချင်းတွေ့တဲ့အခါမှာเนาะယာတိဥတ္တအကြောင်းပြောကောင်းပြောမယ်ပေါ့เนาะတသည့်ဖြင့်ကဘာမြေနဲ့ဆိုင်တဲ့လက်ရှိเนาะတည်င်းတွေနဲ့ပတ်သက်ဥမာပြောအခုဆိုရင်တော့တွေ့တာနဲ့စစ်ပွဲတည်င်းပေါ့เนาะအဲ့တော့အာနော်ဘောလုံးတည်င်းပေါ့ဘောလုံးကြောင်းပေါ့ဆိုဒီအရာတွေကိုကျွန်တော်တို့ပြောချင်းကနော်ကျွန်တော်ညီကိုရဲ့အကြအထင်မှာဘာပဲကြံခဲ့လဲဆိုဆာငတ်ချင်းနဲ့ဖြားနာချင်းနဲ့ကြံခဲ့ပါဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့အကြအထင်မှာနော်ဒီအမှုရောမှုရှိတယ်ဆိုတာကိုမမေ့ဘူးကျွန်တော်တို့အစည်းအဝေးကိုလာတဲ့အခါမှာကျွန်တော်တို့အရောက်ချင်းစီတိုင်းဟာနော်မှုရောမှုကိုစီနဲ့လာရောက်ပူဆော်နေကြတယ်ဆိုတာကိုမမေ့ပါနဲ့ဆိုတာလေနော်ဆိုတော့အဲ့ဒီအာအခင်ယေရှုကနော်အာဒီလူ9000ကိုနော်ဒီမှုရောမှုနဲ့တွေ့တဲ့အကြောင်းအရာတွေ့တဲ့အခါမှာလေအဲ့တော့အာဒီလူအများကြီးကနော်သူတို့ကနော်အာအစာတုံးဝယ်စားဖို့နော်ခွင့်လာတောင်းတဲ့အခင်ကနော်ခွင့်မပေးဘူးနော်ဘယ်လိုပြောလဲဆိုတော့အာဒီတပည့်တော်တွေကိုဗာပြောလဲဆိုတော့နော်သူတို့စားစရာဖို့တင်တို့ပေးကြလောဆိုတော့တပည့်တော်တွေကဗာပြန်ဖြေလဲဆိုတော့မှုရောမှု9လုံးနဲ့9ကလေးနှစ်ကောက်နော်အဲ့ဒီအကြောင်းအရာကိုပြန်ပြောတဲ့အခါမှာဟောတပည့်တော်တွေကဗာဆက်ပြောတယ်ဆိုဒီလောက်များတဲ့လူအတွက်တော့အဘယ်ပြောစရာရှိမလဲဘယ်ပြောစရာရှိမနည်းဒါပေမဲ့အဲ့ဒီအရာကိုယူခဲ့နော်အာပြန်တပည့်ယူပြီးတော့နော်တပည့်တော်တွေကနေပြီးတော့ပြန်ဝေလိုက်အခါမှာလူ9000သားဘက်ကနော်7000ပူရှင်တယ်ဆိုတာကိုတွေ့ရတော့နော်ဒါကြောင့်မလို့အဗရာဟံလီကပါပြောလဲဆိုတော့ကျွန်တော်ညီမတို့အယောက်ချင်းစီတိုင်းရဲ့တက်ကြအထင်မှားတယ်။မှုရောမဟုတ်ငါလုံးရှိချင်မှရှိမယ်။တေချာတော့တယောက်တလုံးစီရှိပါ။မှုရောမဟုတ်တယောက်တလုံးစီရှိရင်လုံလောက်ပါပြီ။နော်။ဒါတော့အဖို့အရင်တော့မြန်မာပြည်မှာသူနှုတ်ကပတ်တော်နော်ပြန်ဝင်ငါဖို့အတွက်နော်ဒီမြို့တစ်မြို့တစ်မြို့တစ်မြို့မှာလိုက်ပြီးတော့စီဇန်ခိုင်းတယ်ပေါ့နော်။စီဇန်ခိုင်းတဲ့တနည်းကိုဒီလိုက်စီဇန်ပေါ့နော်။အစည်းအဝေးနဲ့ခါမှာတချို့မြို့တချို့နေရာတွေကြတော့ဟိုထောက်ပံ့ရတာပေါ့နော်ထောက်ပံ့ရဆိုခီးစေးထောက်ပံ့ရတယ်လာမဲ့လူတွေခီးစေးထောက်ပံ့ရတယ်လာမဲ့လူတွေကိုတော့ကျွေမွေးကျွေမွေးရတာပေါ့နော်ကျွေမွေးရအဲ့တော့ပြန်စီစဉ်ပြီးတဲ့ညီကောတော့သူ့ကိုပြန်ပြောတော့နော်ကိုထောက်ပံ့ရတဲ့အရာတော့မပြောဘူးကျွေမွေးရတယ်ပြောခါကြတော့ဆရာပေါ့เนาะဒီသူတို့
ဒါမဲ့လူတွေကတော့ဒီဘယ်နေရာရှိမလဲတော့သူတို့ကတော့ဒီလိုနေလဲစားဖြစ်တော့အဲ့ဒီလိုမျိုးပြင်ဆင်ပေးရမယ်လို့ပြောတဲ့အခါနော်အဲဟိုကဘာမှမပြောနော်ဘာပဲပြောလဲဆိုတော့အဲ let cry fit in တဲ့သူကအဲ့ဒီစကလုံးတစ်လုံးပဲပြောလိုက်ဆိုတော့အဲ့ဒီစကလုံးကကျွန်တော်တို့အတွက်အရင်နော်အသက်ဖြစ်တယ်လေနော်ခရစ်တော်ကိုပဲသူတို့ကိုနော်ခရစ်တော်ပဲသူတို့ကိုနော်ခရစ်တော်သူတို့ကိုကျွေးမွေးပါစေပေါ့နော်ခရစ်တော်ပဲသူတို့ကိုကျွေးမွေးပါစေဆိုပြီးတော့နော်အဲ့ဒီစကလုံးတစ်လုံးကကျွန်တော်တို့အတွက်နော်အရင်အသက်ဖြစ်တာလေနော်အချိန်တွေတုန်းကအဲ့တော့ယနေ့ကျွန်တော်တို့ရဲ့အရောက်ချင်းစီတိုင်းရဲ့အသက်တာအထက်မှာလေဒီမှုရောမဟုတ်ပြန်ရှင်လာတဲ့ခရစ်တော်ရဲ့အသက်နဲ့ဆိုင်တဲ့မှုရောမဟုတ်ကိုယ်စီရှိတဲ့အခါနော်ကျွန်တော်တို့အစည်းဝေးလာတဲ့အခါနော်ကျွန်တော်တို့ရဲ့သက်တည်ခံဝေမျှခြင်းအထူးသဖြင့်နော်ဂျုံစဘစီနဲ့ဆိုင်တဲ့နော်ကန့်သက်ခံခြင်းနဲ့ဆိုင်တဲ့အတွေ့အကြုံနော်ခရစ်တော်ကိုတွေ့ကြုံရတဲ့အတွေ့အကြုံလားနော်မှုရောမဟုတ်ဖြစ်လာတဲ့နော်အတွေ့အကြုံလားစသည်ဖြင့်ပေါ့နော်ကျွန်ုပ်တို့ရဲ့ဝင်ငှချင်းဟာဘာဖြစ်လာလဲဆိုတော့အခြားသူတွေအတွက်စားစရာဖြစ်လာတယ်ဘုက္ခနာကဘရာဒလီတတိခန်နဲ့နော်ညီအမတယောက်ကနော်သူ့ရဲ့နော်ဂျုံစုဘစီနဲ့ဆိုင်တဲ့အကန့်အသတ်ခံခြင်းမကောက်အတေခံခြင်းမကောက်ယုံနံခြင်းခံခြင်းမကောက်နော်တပြည့်ပြည့်နဲ့သူမရဲ့တက်ကြပါတယ်နော်သူမှုရောပုံနဲ့ဆိုင်တဲ့နော်တတိခံခြင်းတွေကြည့်နော်ခရစ်တော်ကိုသူကျွဲဝါဆိုတာတွေ့ကြုံခံစားခြင်းကိုတွေ့ရတယ်နော်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့တက်ကြဖြစ်မှလည်းနော်ဒီမှုရောမဟုတ်အရောက်ချင်းစီတိုင်းရဲ့အကြအထက်မှာရှိနေအဲ့တော့ကျွန်တော်အစည်းအဝေးလာတဲ့အခါမှာเนาะကျွန်တော်တို့ကเนาะဒီမှုရောမဟုတ်ရှိနေတယ်เนาะကျွန်တော်တို့ ਨੇ တွေ့ဆုံရတဲ့သူတွေဟာเนาะဒီဒီခရစ်တော်ကိုเนาะမှုလျော်ဝမ်းမြောက်ခြင်းเนาะရှိတတ်ကြအကြောင်းရှိတယ်ဆိုတာလေเนาะဆိုတော့အထူးဖြင့်ကျွန်တော်ဒီသုံးမှာဝင်ငှပြီးတဲ့အခါမှာเนาะအချိန်ပြန်ပြီးတယ်အထူးဖြင့်ပြန်လဲစီစဉ်ရမယ့်အချိန်အခုတရားစီစဉ်မှာဒီတရားစီစဉ်မှာလို့ပြောကြမလို့နော်တကယ်တော့မိမိရဲ့အတ္တအထင်မှားရှိတဲ့မှုရောမဟုတ်ကိုစားတော့ထားတဲ့မှုရောပုံရဲ့အတ္တရဲ့နော်ချစ်ချင်းအားဖြင့်နော်ကိုစီစဉ်လိုက်ခြင်းဟာနော်တပါးတူတကယ်စားပြကျေဝတဲ့ခန္ဓာမှာရှိတဲ့နော်မှုရောမဟုတ်ရဲ့စားရဖြစ်ရှိတယ်ဆိုတဲ့အကြောင်းညာပေါ့နော်ဒီတစ်ပတ်မှာကျွန်တော်ဒီဂျုံစပါးနဲ့နော်မှုရောစပါးဆိုတဲ့ခန္ဓာမျိုးမှာရှိတဲ့အဒီကြောင့်ပါနေမှုရောပါနေဆိုင်နေတော့ကြောင်းရတဲ့ပြောအဖြစ်ဒီညမှာဒီမှာရှိတဲ့ညီကိုတော့ခန္ဓာတော်ဝင်ညီကိုညီမရောက်ချင်းစီတိုင်းကိုဝင်ငါသိစင်တာဖြစ်ပါတယ်လို့အာမင်